ူများမလုပ်ရင်တော့ကျွန်တော်လုပ်မှာဒါအစစ်ချင်းပြောတာပါသူများမလုပ်ပေးနိုင်တော့မှကျွန်တော်လုပ်မှာပဲရပါစေချင်တယ်ဒါပြီးတော့သူတို့တွေကပိတ်ဆက်မှုလည်းအများများတယ်ဘဝတွေပြတ်ပုံပြီးနေအိမ်တွေမရှိတော့ဘူးဟုတ်လားစီးပွားရေးတွေမရှိတော့ဘူးဦးမဲအိမ်မဲတွေဖြစ်တဲ့ပုံမှာကျွန်တော်ပြစ်မထားပါဘူးလာပါဗျာဟုတ်ကဲ့ဒီနေ့ဒီဟိုပါဗောနော်မတောက်မိတော့မိုးခိုက်ရတဲ့ကောင်လာတရားရေနဲ့ခန်းသားတက်လေးနဲ့မလေးရှားရောက်နေတဲ့ပြည်သူလူထုရောဘာတွေကြံပေးပြောကြနေတာဒီမှာလဲရှင်မလေးရှားရောက်တဲ့အဓိကတော့မလေးရှားမှာရှိနေတဲ့ရွှေပြောင်းလို့ဓမ္မတွေကိုအားပေးချင်တာဗောနော်အခုကျွန်တော်တို့ဒီကိုလာနေတာခဏပဲခဏပဲဒီမှာကျွန်တော်တို့တွေဝင်လို့ရတယ်ထွက်လို့ရတယ်လွတ်လပ်ကြတာဗောနော်ဒီကိုလွတ်လပ်မှုဟာကျွန်တော်တို့ဒီမှာဒါခဏလေးပါဖြစ်ပါတယ်ဒီလိုပျော်ရွှင်မှုတွေဒီလိုလွတ်လပ်မှုတွေကျွန်တော်နိုင်ငံမှာဖြစ်စေချင်တယ်ကျွန်တော်နိုင်ငံမှာလွတ်လပ်စေချင်တယ်ဒီလိုအခွင့်အရေးမျိုးကျွန်တော်နိုင်ငံမှာလုပ်ခွင့်လည်းမရှိလုပ်လို့လည်းမရဘူးဟုတ်လားဒီမှာခဏတာပျော်ရွှင်မှုကိုကျွန်တော်တို့ဒီလောက်ပီတိနဲ့ခံစားနေတယ်ဆိုရင်ကျွန်တော်နိုင်ငံမှာဆိုရင်ဘယ်လောက်ပျော်ရွှင်မှုကောင်းလဲကျွန်တော်နိုင်ငံအတွက်ကိုအချိန်ပေးစေချင်တယ်ကျွန်တော်နိုင်ငံအတွက်ကိုအင်နဲ့အားနဲ့ပါဝင်စေချင်တယ်ရွှေပြောင်းလို့တမားကြီးဒါကျွန်တော်တို့နိုင်ငံမှာဒီလိုမျိုးတာလွတ်လပ်မှုရတယ်ဆိုရင်အခုကျွန်တော်လွတ်လပ်တာကျောင်းမိပါတွေမြန်မာပြည်မှာကြံခဲ့တဲ့မိပါတွေညီကိုမောင်နှမတွေမလွတ်လပ်ကြပါဘူး။သွားလာလို့လည်းမလွတ်လပ်ကြပါဘူး။ဟုတ်လား။ကျွန်တော်လွတ်လပ်စေချင်တယ်။ဒါကြောင့်ဒီမှာရှိတဲ့ရှစ်ကြောင်းလို့ဒီမှာဒီတော်လိုင်းကြီးမှာပါဝင်စေချင်တယ်။အင်းနဲ့အားနဲ့ပါဝင်စေချင်တယ်။ဟုတ်လား။တူတန်းစေချင်တယ်။အချိန်ရရင်ကလစ်စေချင်တယ်။ဘာမဟုတ်တဲ့ကျွန်တော်ပြောကလစ်ဆိုတာက9မိနစ်10မိနစ်အလုပ်တွေ။ဟုတ်ဒါပေမဲ့တော်လိုင်းကြီးမှာအများကြီးအထောက်အပံ့ဖြစ်တယ်။ဟုတ်လား။ PDF တွေလည်းအတွက်လည်းအများကြီးအထောက်အပံ့ဖြစ်တယ်။ဒီအတွက်ကိုကျွန်တော်တို့တွေစိတ်ရောလူရောပါဝင်ပါလို့အမြင်ဆုံးတိုက်တွန်းစေချင်တယ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒုတိယမေးခွန်းအနေနဲ့ပေါ့နော်မြန်မာပြည်မှာတိုင်ပွဲဝင်နေတဲ့ PDF တွေကိုအခုအနေနဲ့ဘယ်လိုကြံပေးချင်လဲဘယ်လိုမျိုးအားပေးစကားပြောချင်လဲအကြံပေးဖို့ဆိုတာကတော့ရှင်းရှင်းပြောရရင်တို့ကမြေပြင်ကလူတွေကျွန်တော်တို့ကတော့ရှင်းရှင်းပြောရရင်ဒီပမှာရှိတဲ့လူတော့မြေပြင်ကလူတွေကိုကျွန်တော်တို့ကတော့အကြံမပေးရဘူးတို့ကလက်တွေ့သမားတွေဆိုတော့နော်ဒါအေးတိုက်အားပေးချင်တာကတော့စိတ်တက်မကြဘူးဟုတ်လားဟိုစိတ်တက်မကြဘူးရယ်ဒီတော်လန်ရေးမှာအဓိကပြောချင်တာအချင်းချင်းမှာစီးလုံးညီညွတ်မှုရှိဖို့ညီညွတ်ဖို့စီးလုံးဖို့ဒါပဲကျွန်တော်တိုက်တွန်းချင်တယ်ဒီတော်လိုင်းရေးပေါ်မှာလည်းစိတ်သက်မကြဖို့ပဲကျွန်တော်တို့တွေပါဝင်ပေးမယ်ဒါဒီပမှာရှိတဲ့ညီကိုတွေကျွန်တော်စုပေါင်းပြီးတော့အလူမေတွေကောက်ခံပေးပဲပွဲတွေလုပ်ပေးမယ်ဟုတ်လားအလူမေတွေထည့်ပေးမယ်ကလစ်ဖို့လည်းကျွန်တော်တိုက်တွန်းပေးမယ်ဒါတော့ရှင်းရှင်းပြောမြေပြင်ကလူတွေကတာဝန်ကျေသွားတော့ပြီရှင်းရှင်းပြောတာဝန်ကျေကြတယ်ကျွန်တော်တို့တွေကတာဝန်မကျေသေးတာကျွန်တော်တို့ဘက်ကနေပဲကျွန်တော်တာဝန်ကျေအောင်လုပ်မှာပါเนาะအဲ့ဒါလေးပဲပြောချင်တာဟုတ်ကဲ့ပါဒါဆိုရှင်မြန်မာပြည်မှာလက်ရှိဒုက္ခရောက်နေတဲ့ပြေးချောင်ပြေလို့လူတွေမိဘတိပြည်သူတွေကိုအခုအနေနဲ့ဘယ်လိုမျိုးများအားပေးစကားမျိုးပြောကြပါလဲ။အာမိဘတိဒီစစ်ပေးဆောင်ပြည်သူတွေတွေ့တော့ကျွန်တော်တို့ကတော့လက်လန်းမမိဘူး။ဒါအမှန်တမ်းပြောတာပေါ့နော်။ဒါအဖွဲ့အစည်းတွေနဲ့ပဲဒါသူတို့တွေကဦးစီးပြီးလုပ်နေကြတာဖြစ်တယ်။ကျွန်တော်တို့ကတော့ပတ်ပိုးတဲ့နေရာမှာပဲနေလို့ရတယ်။ဒါပေမဲ့စိတ်သက်မကြဘူးပေါ့နော်။ဒီတော်လိုင်းကြီးပြီးသွားတဲ့ခါကျရင်ကျွန်တော်တို့ရဲ့ NGO အစိုးရရှိတယ်၊ဂျန်တဲ့လူမှုအဖွဲ့အစည်းတွေရှိတယ်၊ပရာဟိတအဖွဲ့အစည်းတွေရှိတယ်။ဒါကျွန်တော်တို့တိုက်တွန်းပါမယ်။ဒါတို့ရဲ့ပူပိုင်းအိမ်ကြီးပြန်ဖြစ်လာဖို့ဟုတ်လားပူပိုင်းစည်းဝါးကြီးပြန်လဲတည်ထောင်လာနိုင်ဖို့ဒါကကျွန်တော်တို့အနေနဲ့ဝိုင်းရံဝိုင်းရံပေးမယ်ဒါအတွက်ကျွန်တော်တို့ဂတိပေးတယ်သူများမလုပ်ရင်တော့ကျွန်တော်လုပ်မှာဒါအချင်းချင်းပြောတာပါသူများမလုပ်ပေးနိုင်ရင်တော့မှကျွန်တော်လုပ်မှာပဲရပါစေချင်တယ်ဒါပြီးတော့သူတို့တွေကပိတ်ဆက်မှုလည်းအများများတယ်ဘဝတွေပြတ်ပုံပြီးနေအိမ်တွေမရှိတော့ဘူးဟုတ်လားစည်းဝါးကြီးတွေမရှိတော့ဘူးဦးမဲအိမ်မဲတွေဖြစ်တဲ့ပုံမှာကျွန်တော်ပြစ်မထားပါဘူးယုံကြည်မှုလေးထားပါသူများမလုပ်ရင်ကျွန်တော်လုပ်မယ်ဒီကိစ္စကိုဒါအတိဂတိပေးတယ်โอเคပါအခုလိုဖြေပေးသွားတဲ့ကိုနေအောင်ကျေးဇူးရတင်ပါတယ်ရှင်โอเคကျွန်တော်လည်းကျေးဇူးတင်ပါတယ်